Mingala Maneki Mati Nebido, Muluadane, Salavira, Nujamuzitana, Natana Sennakuni, Sede Mala Sayeni, Manakona Nighting Tobiane, Muluada de Miago de Viva Machin. Digan in Manette, Tonai, Great Taint, I try as you get in his own Jay Nagaro. Nebido, Yango Muroma, Nasselli degree Sassier, Conasenga degree Pariacine, Madeline Muma, Nasset how degree Sassier, Conasego degree Parihido, Pija Vare. ဒီကနေ့မနေ့6နာရီခွဲချိန်မိုးလွယ်သားကြုံမှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လောတောင်ပိုင်းတို့မှာတိမ်တက်တမတိမ်ထူထန်နေပြီကျန်ဘင်္ဂလားပင်လောမှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံမှာမှာကတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်တက်တမတိမ်ထူထန်နေပြီကျန်ဒေသတွေမှာတိမ်ထူထန်နေတာကိုတွေ့ရပါတယ်ဘင်္ဂလားပင်လောအချိန်ဒီမှာဒီကနေ့မနေ့မြန်မာစံတော်ချိန်9နာရီခွ
ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောပြမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို
ဒီကနေ့ညနေအချိန်ခမ်းမန်းချက်များအနေနဲ့ကတော့ချမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီး ချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ရှေးပိုင်းတောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာနေရာအနှံပြမုတ်ထွေချုံရပြီးရခိုင်ပြည်နယ်မှာဒေသလိုက်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့မွန်
ဒီကနေ့ညနေအထိမိုးလေဝသချင်းနေခမန်းကြမှာမိုးတစ်ချိန်နှစ်ချိန်ထချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ36ဒီဂရီဆယ်စီယပ်80ချောင်းဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတွိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသချင်းနေခမန်းကြမှာလေမိုးတစ်ချိန်နှစ်ချိန်ထချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ27ဒီဂရီဆယ်စီယပ်80ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ် မန္တလေးမြို့နယ်အနီးတွိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခမန်းကြမှာနေရာကွက်ကြားမိုးထချုံရွာပါမယ်အမြင့်ဆုံးဘူးချိန်မှာ34ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခမန်းကျဲအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာမိုးပေါ်နေပါမယ်။မေပြားနဲ့ရခိုင်ချင်းနေ ဒီကနေ့မြန်မာစံတော်ချိန်တောင်ညာ9:00နာရီအချိန်တိုင်းထွက်ကြများရ။ဘင်္ဂလားဘင်လောအနောက်လေပိုင်းနဲ့ရင်းနှီးဆက်ဆက်လျက်ရှိတဲ့ဘင်္ဂလားဘင်လောအနောက်မြောင်ပိုင်းအိန္ဒိယနိုင်ငံအင်ဒရာပရာဒေ့ရှ်မြောင်ပိုင်းကလွန်နဲ့အော်ရီတာပြည်နယ်တောင်ပိုင်းကချင်းနီတို့မှာဖြစ်ပေါ်နေတဲ့နေပြားနဲ့ရဝင်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြားနဲ့ရဝင်းဟာနောက်20လေးနာရီအတွင်းဘင်္ဂလားဘင်လ
ตรีเบโนสอนเช่สุบาลีพิยาเนียวิเอชิงจังยมากันยูเรดเชาเนกันลงเบเลเบโนมาตะขาดเย่โมตะลีบิมยาจะยาบีไลจีไนมาเร่โมตะลีบิมจ้าสิเย่บีเย่บีเลฮะตะนายโกต้องเซงามาอีทีไดแค่ไนมาเร่ไลมีมายมากันยูเรดเชาเนกันลงเบเลเบโนมาชิบีมาเซบีแค่ชีไนมาเร่อาจารย์บิวเจ้ตัวพิบายุปีด้วยเลจังเบียนได้ย ยามาแกยูเรดเชาเนกันลงเบเลเบโนชิแกนีแกเวงาพันยิมยาเต็มหม้อมยาอันนี้เพียงเลยจูดินตรีบิวนายมาเยอตีเบโนโซอับบาร์เรอคูติมยาเกลากาโรที่กันในมันแหนขวานนายเชิงทบเยเนมูลุวดาตรีมยาเวพิบาร์เรโกเซนนับยาจันมาชันนาจาวาเซยิชิน